lay the way Samsung and Nibido Samsung Galaxy S22, Piro Samsung Galaxy S22 Plus, Piro Nelson Ultra Subido. Phone tone mix up tuare bo na di de ma ro powerful a phit song ga Samsung Galaxy S22 Ultra di gaung le yo chuno dutiya bai ni ne set pi lo pyo me patama u song ga ro 22 ye 22 plus ye ba design man ni chuno ro a yin song sa ya me so yin 22 ga mnit ga thwet tha le 21 21 plus series design nai me bo na chuno di de ma design le changes phit tuara ga chuno S22 Ultra bae shi ma wo da mae ta khu shi ya le chuno compact phone ni ma naw so name ji da iPhone 12 to da mo 13 to so alu niya myo ri ja de ma bo no niya pyan yu la nai ne blo pyo am le competitor a ni ne hman lo ya nai ne phone li lo chuan lo pyo lo ya de bo no di kaung so yin chuan lo la the ma da law di compact phi ma lo chuan ma thin ga yo 6.1 inches shi de S22 plus ga ja ro 6.6 inches S22 ultra ga ja ro 6.8 inches bo no ဒီကောင်လေးကတော့ကျွန်တော်တို့ကင်ရတာ main ကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်တော်တော်လေးချစ်ဖို့ကောင်းနေမှာပေါ့ပြီးတော့နောက်ပိုင်းsmartphone တွေတွားတဲ့ trend အတိုင်းပဲပေါ့နော်ဒီကောင်လေးတွေမှာ color လေးတော်တော်လေးစုံတယ်အစိမ်းနေကျွန်တော်တို့သဘောကျတဲ့ color တွေအများကြီးပါလာတယ်အဓိကဒီနှလုံးနဲ့ S22 Ultra ရဲ့ quality ရဲ့ချက်က S Pen မပါတာရယ်ပြီးတော့ screen size သေးသွားတဲ့အတွက်ကြောင့်မလို့ battery လည်းလိုက်ပြီးတော့သေးတယ်ပေါ့နော် yeah S Pen ကဒီကောင်မှာဘာဆိုဘာမှမပါလာတာပါအဲကျွန်တော်တို့ဒီကောင်လေးမှာပါ S Pen ထည့်ပေးလိုက်မယ်ဆိုရင်တော့နည်းနည်းလေးသေးတဲ့နေရာမှာ S Pen ပါရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အရင်တော့က feel လေးကိုတော့ပြန်ပြီးတော့ရလိမ့်မယ်သို့တော့ကျွန်တော်တို့ဒီကောင်မှာမပါတဲ့အတွက်ကြောင့်မလို့ကျွန်တော်တို့တခြား design မိုင်းနေ display ကြောင့်နေပြောလို့ရတယ် display ဆိုရင်ဒီကောင်မှာ Gorilla Glass Vertex Plus ဒီ S22 lineup အကုန်လုံးမှာသုံးမိထားတယ်အရှိရောအနောက်ရောလုံးဝအကျန်းခံတဲ့ big quality ကောင်းတဲ့ device တစ်ခုလို့ပြောလို့ရတယ်ဒီမကီးနေကြည်တာတွေဒါမှမဟုတ်ကျွန်တော်တို့ speaker ဆန်းတာတွေ speaker မှာမှကျွန်တော်တို့ Dolby Atmos on ထားမယ်ဆိုရင်ပုံမှန်တဲ့ surrounding ဖြစ်တယ်ဆိုတော့ sense ပုံမှန်တဲ့ surrounding ဖြစ်တယ်ဆိုတော့အတန်ကိုခံစားရလိမ့်မယ်ပေါ့ပြီးတော့ဒီကောင်မှာ Wi-Fi 4.1 နဲ့လာရတဲ့အတွက်ကြောင့်မလို့ privacy အတွက်ကိုပို့ပြီးတော့အသာပေးရတယ်ဥပမာကျွန်တော်တို့ကကို့ဖုန်းကိုပေါ့နော်တရားဥပဒေ spyware နဲ့ hack တယ်လို့ခံစားနေရတယ်ကို့ဖုန်းကနေပြီးတော့ဒီကို့ဖုန်းရဲ့ camera ကနေကို့ကိုစောင့်ကြည့်နေလို့ခံစားရတယ်ဆိုရင် microphone တွေ camera တွေကိုတခါတည်းရှိသမျှဟာတွေအကုန်လုံးပိတ်ထားလို့ရတယ် lock screen feature အနေနဲ့ဆိုရင်တော့ NFC display fingerprint scanner ပါလာမယ်ညနာ facial recognition ပါလာမယ် NFC display fingerprint scanner ကကျွန်တော်တို့စမ်းဘူးတမယ device တွေအောင်တဲ့အမြန်ဆုံးဆိုတဲ့အစည်းအဝေးမှာရှိပါတယ် battery နေနဲ့ဆိုရင်တော့ဒီလိုမျိုးအငယ်ဆုံးလေးမှာ3800 mAh ဒီကောက်မှာတော့4500ပါလာလိမ့်မယ်အကြီးဆုံး S22 Ultra မှာတော့9000 mAh အထိပါလိမ့်မယ် SoC ဘန်ကိုကျွန်တော်နည်းနည်းလေးတိခောက်ကြည့်ရတဲ့လောက်ယူရိုပနိုင်ငံတချို့က X2200 နဲ့လာမယ်ပေါ့နော်ကျွန်တော်မြန်မာနိုင်ငံအပါအဝင်နိုင်ငံတော်တော်များများကတော့ခွဲခွင်း Snapdragon 8 Gen 1 နဲ့လာမယ်လို့ကြားပါတယ်အခုချိန်နေထိကျွန်တော်တို့လက်ထဲကိုသေသေချာချာကြီးမဆန်းရသေးတဲ့အတွက်ကြောင့်မလို့ဘယ်ဟာကဘလို့လဲတော့ကျွန်တော်လည်းသေချာတော့မပြောရသေးပါဘူးဒါပေမဲ့ 80% ဒါမှမဟုတ် 75% လောက်ကို Snapdragon နဲ့လာမယ်ဆိုတာသိကြပါတယ်ဆိုတော့ကျွန်တော်တို့ Exynos ကိုမကြိုက်တဲ့ fans တွေ Snapdragon ပဲလိုချင်ကြတဲ့သူတွေအတွက်တင်းကောင်းဖြစ်လာပါလိမ့်မယ်ကင်မရာနေနဲ့ပြောရမယ်ဆိုရင်တော့ Block megapixel ကိုဘယ်အလုံးနေရာပိုင်ဆိုင်ထားလဲဘာညာကျွန်တော်တို့တိကျတော့မသိရသေးပါဘူးဒါပေမဲ့ရိုက်ကြည့်ရသလောက်နှလုံးစလုံးမှာတော့50 megapixel ပါပါတယ်ကျွန်တော်တို့ zoom နေဆွဲကြည့်ရသလောက်လည်း S22 Ultra လို့တော့ 100x zoom တော့ရမှာမဟုတ်ဘူးဒါပေမဲ့ 30 times အစ30လောက်ဆွဲလို့ရတဲ့အတွက်ကြောင့်မလို့ပါလာတာကမပါတတ်ဆိုင်တော့အများကြီးပို့ပြီးတော့ကောင်းပါတယ်ကျွန်တော်တို့ပုံလေးတစ်ချက်ရိုက်ကြည့်တာဖြစ်တဲ့အတွက်ကြောင့်မလို့အဆုံးမကြည့်ကြတာပေါ့အခုကြည့်ခဲ့တဲ့ပုံတွေကတော့ဒီနှလုံးရဲ့ reset တွေပေါ့နော်ကျွန်တော်တို့ဘယ်ဟာဘလို့ကောင်းတယ်ဘာဖြစ်တယ်ညာဖြစ်တယ်တော့မဝေဖန်တော့ဘူးကျွန်တော်တကယ်တကယ် review လာမှာပဲအားလုံးအသေးစိတ်နားထောင်ကြပါဆိုတော့ကျွန်တော်တို့နောက်ဆုံးတစ်လုံးဒုတိယပိုင်းကိုဆက်ပြီးတော့သွားမှာတော့ Samsung Galaxy S22 Ultra ပါကျော်ဒီ S22 Ultra ကတော့ Samsung ရဲ့နောက်ဆုံးထွက်လာတဲ့ the most powerful smartphone ever လို့ပြောလို့ရတယ်ပြီးတော့ဒီ S series နဲ့ Note series နဲ့ကိုပေါင်းလိုက်တဲ့တခါတည်းဒီ body ထဲမှာပေါ့နော် billing
S Pen ပါလာတဲ့ပထမဆုံး smartphone လို့လည်းပြောလို့ရတယ် Samsung ရဲ့တကယ် hardcore fan တွေဆိုရင်တော့သိလိမ့်မယ်ပေါ့နော် Samsung S series ဆိုတာကနှစ်တစ်နှစ်ရဲ့အစမှထွက်တယ်ပြီးတော့ features အသစ်ဆိုရင်အကောင်မှာပထမဆုံးပါလာတယ် Note series ကကြတော့ကျွန်တော်တို့ S မှာအဆင်မပြေခဲ့တဲ့အရာတွေ S မှာကျွန်တော်တို့လိုနေခဲ့တဲ့ quality တွေကိုပြန်ပြီးတော့ဖြည့်ပေးတဲ့ series တစ်ခုအဲ့ဒါအောင်မှ S Pen ထပ်ပြီးတော့ပေါင်းပြီးထားတဲ့CV ပေါ့နော်ဆိုတော့အဲ့နှစ်ခုလုံး combine လုပ်လိုက်မယ်ဆိုတော့ကျွန်တော်တို့ကပို့ပြီးတော့ကောင်းလာဖို့ပဲရှိရယ်အဓိကဒီဖုန်းမှာ first impression နဲ့ပြောလို့ရတာ fancy features လေးတွေပါလာတဲ့ S Pen ရယ်ပြီးတော့သူရဲ့ next level ရောက်သွားတဲ့ camera ရယ်ပြီးတော့ Samsung ရဲ့ဖုန်းတစ်လုံးထွက်လာတိုင်းအမြဲတမ်းနာမည်ကြီးလေးရှိတဲ့ display အဲဒီကောင်မှာဆိုရင် 1950p brightness ဆိုတော့ကျွန်တော်တို့မြင်ခဲ့ဘူးတမဖုန်းတွေအားလုံးထဲမှာဒီ industry ရဲ့မှာ brightness အမြင့်ဆုံးဖုန်းလို့တော့ပြောလို့ရပြီ S Pen နဲ့ကျွန်တော်တို့စပြီးတော့ပြောရမယ်ဆိုရင်အရင်တုန်းက9 millisecond ထက်ကို 2.8 millisecond ကြီးရှော့သွားတယ်ဆိုတော့ကျွန်တော်တို့ရေးရတာကပိုပြီးတော့ smooth ဖြစ်လာလိမ့်မယ်ပြီးတော့စာရွက်ပေါ်မှာရေးတဲ့အရာတာနဲ့ပိုပြီးတော့ဆင်လာလိမ့်မယ်ပြီးတော့ fancy features လို့ပြောလို့ရတဲ့ S Pen 2 test ကကျွန်တော်တို့တချို့သောနေရာတွေမှာအသုံးဝင်ကောင်းဝင်နိုင်တယ်ကျွန်တော်တို့ဒီဘက်မှာ technology လို့ရေးလိုက်ပြီးဆိုတာနဲ့တခါတည်းသူက test အနေနဲ့ technology ပြောင်းပေးသွားမှာ Samsung လို့ရေးလိုက်ရင်လည်း Samsung test တန်းပြီးတော့ပြောင်းပေးသွားရဲဆိုတော့ကျွန်တော်တို့တချို့ချိန်တွေမှာအသုံးဝင်လာနိုင်ပါတယ်ကျွန်တော်တို့ဒီ S Pen ကိုသုံးဝင်နေပေါ့နော်ဒီကောင်ကတဖြည်းဖြည်းခံစားရတာက S series လို့မခံစားရဘဲနဲ့ Note series ဘက်ကိုပို့ပြီးတော့တွားနေတယ်ကျွန်တော်စဉ်းစားတာကဒီ S21 Ultra ပုံစံမျိုးနဲ့ S Pen ထည့်ပေးရဆိုရင်တော့ကျွန်တော်တို့ S series အနေနဲ့ခံစားလို့ရမယ်ပေါ့နော်ဒါပေမဲ့ဒီ S22 Ultra ကကျွန်တော်တို့ဘယ်လိုပြောရမလဲ boxy တော်ဆန်တယ်လေးအောင်ဖြစ်တယ်ပြီးတော့လက်ထဲမှာလည်းဗျက်ကျယ်တယ်ဆိုတော့ S series ရဲ့အနှစ်သာရတစ်ခုတော့ပျောက်သွားတယ်ဒါပေမဲ့S Pen ထပ်ပြီးတော့ပေါင်းပေးထားတာပေါ့။နောက်တော့ Note series နဲ့တူသွားတဲ့အတွက်ကြောင့်မလို့ display bank ကဒီ vertical ရော horizontal ရောတော်တော်ကြီးကျယ်သွားတယ်။ဒါပေမဲ့အားမရတာဆိုရင်တော့ဒီကောက်မှာပန်ရှိုး display အခုချိန်ထိ Samsung ကမဖြောင့်နိုင်သေးဘူးပေါ့နော်။ So iPhone ဆိုရင်တော့ notch ကိုလည်းအခုထိမဖြောင့်နိုင်သေးဘူး။ဒါပေမဲ့ Samsung Galaxy Z Fold 3မှာ AND display camera ထည့်ထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အကုန်လုံး AND display camera ကိုမျှော်မှန်းခဲ့ကြရတယ်။သို့တော့ဒီကောက်မှာအခုချိန်ထိပန်ရှိုး selfie camera နဲ့လာနေတော့မယ်။ camera ဘက်ကတော့ကျွန်တော်တို့အခုမြင်ရတဲ့မဲ့ငားလုံးပါလာတယ်ဒါပေမဲ့ကျွန်တော်တို့တခုရှိတာကအခုအချိန်ကြီးကဘာ product information မှမသိရသေးတဲ့အတွက်ကြောင့်မလို့ဘယ်အလုံးကတော့ဘယ် block make it pixel ပါတယ်ဆိုတာမျိုးတော့တက်အပ်ပြောလို့မရဘူးပေါ့နော်ဒါပေမဲ့တေချာတာတော့ကျွန်တော် zoom ဆွဲကြည့်ရတော့ 10x ကိုကောင်းကောင်းဆွဲလို့ရတယ်ဆိုတော့ 10x optical lens ဒီကောက်မှာပါလာနိုင်တယ်နောက်တော့ 100x zoom ကျွန်တော်တို့အရင်တော့ဆိုရင်များအဲ့လိုပေါ့ 100x ဆွဲမယ်ဆိုရင်ရိုက်လိုက်တယ်ရိုက်ပြီးတော့သူ့ processing လုပ်တာတော်တော်လေးကြာတယ် optimize လုပ်တယ်အချင်းကြရဲပေါ့နော်ဒါပေမဲ့အခုဒီကောက်မှာ S21 Ultra တုန်းကထက်ကိုနှစ်ဆလောက် processing လုပ်တာပုံမြန်လာတယ်။နောက်တော့ main lens က 1.8 megapixel ပါပေမဲ့လို့ကျွန်တော်တို့ဒီ pixel ဘိုင်းနဲ့လုပ်တာဘာညာနဲ့12 megapixel လောက်ပဲကျွန်တော်တို့ပြန်ပြီးတော့ရမယ်ပေါ့နော်။အကယ်၍ 1.8 megapixel လိုချင်တယ်ဆိုရင်ကျွန်တော်တို့အခုပြထားတဲ့အတိုင်းပဲ 1.8 megapixel လေးကိုရွေးပြီးတော့ DDR annexer ဆိုတာလေးကိုနှိပ်ပေါ့နော်။ဆိုတော့အိုက်ကွန်လေးကိုနှိပ်လိုက်ပြီးဆိုတာနဲ့ကျွန်တော်မတူတဲ့ပုံစံအနေထားမျိုးကိုကျွန်တော်တို့အခုပြရတဲ့အတိုင်းပဲတွေ့ရလိမ့်မယ်ပေါ့နော်ပြီးတော့ auto framing ကျွန်တော်တို့ဘယ်နေရာမှာအမြဲတမ်းအသုံးဝင်မယ်လို့တော့အိုက်ကောင်ကြီးညွှန်ပြလို့မရအောင်ဒါပေမဲ့တကယ်တကယ်အဲ့လိုမျိုးဗီဒီယိုရိုက်လဲကိုတရားရတဲ့ပဲရှိနေတဲ့အချိန်ကိုယ်ပဲ focus လုပ်ချင်တဲ့အခါတခြားဖုန်းတွေနဲ့ဆိုင်ဒီကောင်ကအများကြီးပို့ပြီးတော့အသုံးဝင်လိမ့်မယ်ကျွန်တော်တို့အဲ့frame နဲ့မှာပေါ့နော်လူနှစ်ယောက်ယောက်ဝါးရေးဆိုရင်လည်းလူနှစ်ယောက်အတွက်ကိုသူကနေရာသေးသေးချာလေးပေးထားသေးတာကင်မရာဘိုင်းအနေနဲ့ကတော့ကျွန်တော်အခုစမ်းကြည့်ရတဲ့လောက်လက်ရှိချိန်မှာတော်တော်လေးကိုကောင်းတဲ့ကင်မရာလုံးဝကောင်းပါရဲ့ဆိုရဲ category ထဲမှာထည့်သိမ်းထားရမယ်ပေါ့နော်ဒါပေမဲ့ကျွန်တော်သဘောမကျတဲ့တစ်ခုကဘာလဲဆိုတော့ကျောက်ကဓာတ်ပုံရိုက်တဲ့ lens တွေကို changes လုပ်တယ်ပေါ့နော်ဒီ main lens ကနေပြီးတော့ ultra wide lens ပြောင်းတာတို့ optical lens ချိန်တာအဲ့လိုနေရာကြီးနည်းနည်းလေး lag တယ်ဆိုရဲခံစားချက်လေးရှိနေတော့မယ်ပေါ့နော်ဆိုတော့အိုက်ကောင်လေးပါပြင်နိုင်တော့ပို့ပြီးတော့ perfect ဖြစ်လာလိမ့်မယ်လိုမျိုးပေါ့နော်ဘာ information မှမသိပဲနဲ့ Samsung ယုံကိုမြင်မြန်ဆန်ဆန်လာပြီးတော့ရိုက်ရတာဖြစ်တယ်ပြီးတော့ launch မတိုင်ခင်မှာရိုက်ရတာဖြစ်တဲ့အတွက်ကြောင့်မလို့တချို့ချို့တော့ information တွေတော့လိုကောင်းလိုနိုင်ပါတယ်ဒါပေမဲ့အခုကျွန်တော်တို့ရသလောက် camera တွေS Pen တွေအကုန်လုံးတော့ဆန်းပြီးတော့ပြန်ပြီးတော့ပြောပြတာဖြစ်ပါတယ်တခြားဒီ 120Hz variable refresh rate တို့တခြားရေဆွဲတဲ့ခန္ဓာဘာညာအကုန်လုံးကတော့အရင်က S21 Ultra တိုင်းပြန်ပြီးတော့ပါလာပါလိမ့်မယ်ဆိုကျွန်တော်ဂျွန်ဖြစ်ပါတယ်အားလုံးဟုတ်ပါ